ဒီတိုင်းအောင်ဆိုရင်ဘယ်မှာကျွန်တော်ဖီချာရင်းအနေနဲ့တော့ဘယ်လိုလုပ်ရလဲအရှင်းရရပြီးတော့ခေါ်ပါတယ်ဒီကနေ့ရေဟိုဒီလိုရှိပါတယ်တကယ်ဒီသာသာအတွက်ကြောင့်ပါဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အဲ့တော့ဒီနေ့ဒီခွေးပါနောက်တော့ဒီလိုလိုက်ရပြီးတော့ဒီသာသာလုပ်နေတာတိကျပါတယ်ခင်ဗျာအဲ့ဒီအတူကျွန်တော်ကအတူရဲ့အချင်းတွေအကုန်လုံးလိုက်ကြပါတယ်တစ်ချင်းနေတာမှောင်ပါတယ် ဒီနေ့ဆက်နေခင်တာကြာပါပြီဒါပေမဲ့ပတ်သက်ပါမမဟုတ်ဒီပေးကြတဲ့ခါကျွန်တော်ဆက်ရအောင်ပါမကြီးတစ်ချက်လေးဒီဆိုပြီးသားပါတယ်အဲ့တစ်ချက်လေးရတယ်လေးခွေးပရိသတ်တိုင်းမှာဒီဘက်စားမဲ့အချင်းလေးဖြစ်နေလို့ဒီကျွန်မထားပါရှင်အခုတို့ကြောက်ပေးတဲ့ဒီဒီကအတိတ်ရောတော့စားနေလို့ဆက်ရပါတယ်အားလုံးရောအခုဒီကလေးတွေ့ရတယ်ဆိုပြီးဆက်နေထားပါလို့ဒီလိုဆက်နေလေးကျေးဇူးတင်ပါတယ်လို့ပြ
aku dini ya mami sen ye pi dai naw mo no tu ye julia de ko ro ye ba ma ai pwae do chano tat la ba chano tchin de bou ma ha featuring win so pi tha ba de ba tu nya yee de ha the ko wa ko yee cha lai ya daw so wa da pou yi a ya ye bo no a yang ko ran yee pi da ba a yin naw ko wa ko ti pi ba de aku naw ba no chano ma ti do bo no ta ti pi da mya ba de chano tchin de ha praise a long chan ma chan da ja ba de lo chano de ko ro pi ma cha kin praise le the the pi do ma ba lo pyo chin ma de khwe de ma chano nga bou law ti pi pi do bou win yee pi da ba de kya a ha chano di guitar log ga de ko sa yauk ga de ya ati အခြေအနေစပြီးရောက်လာပါကျွန်တော်တချင်းတွေအတီးရရေးတယ်အဲပြီးတော့မှကျွန်တော်တချင်းလေးဆိုပြတာပါဗျအဲကြောင့်ဒီအရင်ကလေးကအတီးရကျွန်တော်ဟို professional အလုပ်တစ်ခုအနေနဲ့ကျွန်တော်စလုပ်ပြတာအဲကြောင့်ကျွန်တော်တီးပေးဖြစ်တယ်ရေးပေးဖြစ်တယ်ခင်ဗျအဲပရိသတ်တွေကိုကျွန်တော်အများကြီးကျေးဇူးတင်ပါတယ်လို့ဘာလို့လဲဆိုတော့ကျွန်တော်ဟိုအားပေးလို့ကျွန်တော်တကူတော့အခွေတော်ထွက်ခဲ့ပြီးရောက်ပါပြီလို့ပရိသတ်တွေအများကြီးကျေးဇူးတင်ပါတယ်ဒါမဲ့ချိုလာပုံချိုလာ29ရက်နေ့မှာပြန်ပြီးတော့လည်းရောင်းနေချင်ပါပါဒါမဲ့ဟိုအားလို့ promotion ရရင်ကိုမာပဲလို့ဖြစ်ပါပါဟိုအား Champion Square ကျွန်တော်တို့ခန်းစားဖတ်တင်ကျင်းပတော့မှာဖြစ်ပါတယ်ခင်ဗျာဒီနေရာတွေနေရာကြီးကျင်းလို့ဖြစ်သွားပါတယ်